แกครับดีเนาะคนอารมณ์อ่ะตัวไส้เนี่ยฮะไส้เนี่ยเอาเปลี่ยนเปลี่ยวมาบ่เปลี่ยวอ่ะเนาะไส้ไส้ปุ๊บเอาเปลี่ยวอ่ะอะแล้วไส้ซวยมั้ยสู้ดูอินเสิร์ตได้ဝင်อ่ะเนาะอินเสิร์ตได้ဝင်อินเสิร์ตได้มามาไส้ဟုတ်ล่ะဟုတ်ပြီไอ้นี่ไส้เนี่ยมามาตัวปုံสารမျိုးပေးได้อ่ะအခုကတော့ဆရာကတော့ဒီလိုပုံစံလောက်တာလို့ဒီဒီဒီ style လောက်ရတာပေါ့နော်အဲ့တော့ကိုကကိုကအာကို idea ပုံမှန်မူတာပေါ့နော်ကိုကအဲ့ဘလိုပုံစံလေး design လုပ်ချင်တယ်ဆိုတာတော့ဒါကိုစိတ်ကြိုက်ကိုလုပ်လို့ရတယ်ပေါ့နော်လုပ်ချင်တာတော့အဲ့တော့ဒီထဲမှာပုံစံမျိုးပေးထားတယ်ကိုကြိုက်တဲ့ design ကိုယူပြီးတော့ကိုစိတ်ကြိုက်လုပ်လို့ရတယ်အဲ့လောလောဆယ်မှာဆရာဒီဒီတွေကအတိုင်းလေးပဲဒါလေးကိုယူပြလိုက်ပေါ့နော်အဲ့ဒါလေးယူလိုက်ပေါ့ယူလိုက်ပြီးဆိုရင်အဲ့ဒီကောင်ကိုလာဒီမှာဆွဲလိုက်ပိုပတိဆွဲလိုက်နော်ဒီဘက်အစွန်လေးဆွဲလိုက်နော်ပြီးရင်ဒီမှာအစွန်ဒီမှာနည်းနည်းပို့နေတာဖြစ်တယ်တော့ဒီဘက်နည်းနည်းထပ်ထူလိုက်အောင်ပို့လိုက်တဲ့အချိန်မှာဒီမှာကဒီမှာအခွက်ကလေးဒီမှာအခုံလေးဟုတ်တယ်နော်ဟုတ်ပြီဒီအခွက်လေးရဲ့ဒီအခုံလေးရဲ့ဟိုဆရာကမပေါ်သေးခြင်းဘူးဒါကြောင့်မို့အပေါ်ထိဆွဲတင်လိုက်အဲ့ဆိုရင်ဒီမှာခွက်နေတာနဲ့ခုံတာနဲ့မရှိတော့ဘူးလိုချင်တာကဒီလိုဒီလိုပုံစံလေးပဲလိုချင်တာဟုတ်တယ်နော်ဟုတ်ပြီကဲဟုတ်ပြီဒါဆိုရင်တို့ကဒီစိတ်တွေကဒီအတွင်းတွေကအယောင်ဒီအတွင်းတွေကအယောင်ပြောင်းကျင်တာလားအမှန်မို့ရင်ပုံထဲကျင်တာလားပြောကျင်တာတော့အတွင်းတွေကအယောင်ပြောင်းကျင်တာပဲဖြစ်ဖြစ်အယောင်ဖြောက်ကျင်တာပဲဖြစ်ဖြစ်ပုံထဲကျင်တာပဲဖြစ်ဖြစ်ဗေးထဲဝင်ရမယ်ဆိုလို့ရှိရင်ရှိတ်ဖေးထဲဝင်ရမယ်ဟုတ်နော်အဲ့ဒီရှိတ်ဖေးရလဲဘာမှရှိတယ်ဆိုရင် format ထဲမှာပဲရှိတယ်တခြားဘာမှမရှိဘူးဟုတ်ပြီနော်အဲ့တော့ဒီ format ကြီးကလည်းပေါ်နေတယ်ဆိုတာကလည်းဇာတို့ဒီရှိတ်ကြီးကိုဆက်လက်ထားလို့နော်ဘယ်လိုအဲ့ရှိတ်ကိုဇာတို့ကမဆက်လက်ဘာမှနှိပ်လိုက်တာဆက်လက်တာမရှိတော့နော်ဟုတ်အဲ့တော့ format မတွေ့ရဒါဆိုရင် format ကလို့တွေးချင်တယ်ဆိုရင် shape ကိုပြန်နေအဲ့တော့က format တွေးမှာ format တွေးပြီဆိုရင် shape ကိုတွေးရပြီအဲ့တော့ခုနကပြောသလိုပဲအတွင်းအယောင်ဒီပြောင်းချင်တာလားဖြောက်ချင်တာလားပုံထည့်ချင်တာလား shape တွေကိုဝင်ဟုတ်နော်အခုကတော့ဆရာအယောင်လေးပြောင်းပြမှာဟုတ်အဲ့တော့ကဲထားပါတော့ဘယ်ယောင်လဲတော့အဲ့ဒီဒီအယောင်လေးပြောင်းအဲ့ထားပါဒီယောင်လေးပြောင်းမယ်ပေါ့ဟုတ်ဆိုရင်အဲ့ဒီအယောင်လေးကိုနှိပ်လိုက်အဲ့ဒီရှိတ်အယောင်အတူတည်းအယောင်ပြောင်းသွားပြီဟုတ်အဲ့တော့ရှိတ်ကဒီဘေးအနားလေးဘေးနှခမ်းသားလေးအဲ့ဒီဘေးနှခမ်းသားလေးကိုလည်းငါတို့ကအယောင်ပြောင်းကျင်တာလားထူကျင်တာလားဖြောက်ကျင်တာလားအဲ့ဒါဆိုရင်ရှိတ်အောက်လိုင်းထဲမှာပဲရှိတယ်အဲ့တော့ရှိတ်အောက်လိုင်းထဲဝင်မယ်ရှိတ်အောက်လိုင်းထဲမှာအယောင်ပြောင်းကျင်တော့ဒီမှာပြောင်းပေါ့အယောင်ကြီးပေါ့ဒီလော့ဆက်ဆရာနည်းနည်းပေးထူလိုက်မယ်เนาะအဲ့တော့ weight တွေကနည်းနည်းထူတာလေးကိုယူလိုက်မယ်နှိပ်လိုက်ထူထူလေးဖြစ်သွားပြီအယောင်ရောပြောင်းကျင်ပြီလားပေါ့ပြောင်းကျင်ရင်ကိုကြိုက်တဲ့အယောင်ဇူးကြီးပေါ့ဘောပါဟုတ်ပြီနော်တက်ထားပါတော့ဒီယောင်လေးပဲထားလိုက်ပါတော့နော်မပြောင်းပြတော့နော်ဒီယောင်လေးပဲထားလိုက်ပါတော့ဟုတ်ပြီဒါဆိုရင်အယောင်လည်းပြောင်းပြီးသွားပြီနောက်တစ်ခါဒီထဲမှာစာရေးမယ်စာရေးတဲ့ကံမှာဇာတို့ကာစာချပြီးတော့ရေးတဲ့စာနဲ့မရေးပဲနဲ့ရှိတ်သေးကဒီ A ပုံစံပါတဲ့កောင်းနဲ့လည်းရေးလို့ရတယ်ဒါမှမဟုတ်ရင်ဒီနေရာမှာဟောအပ်ဆိုတာရှိတယ်ဟောအပ်ထရားစာနဲ့လည်းရေးလို့ရတယ်အဲ့တော့ဟောအပ်ထရားစာကိုရေးမဲ့ဆိုရင်အခုကတော့ဒီရှိတ်ကိုနှိပ်ထားတာဖြစ်တဲ့အတွက်ဒီမှာလုံးပြလိုက်မတွေ့ရတော့ဟိုအပေါ်ရောက်လာတွေ့လားအဲ့ဒါဆိုဆွဲချနော်ဟုတ်ကဲ့ဆိုကြတကယ်လို့ကဲလို့အဲ့ဒီအပေါ်မှာလည်းမတွေ့ရအောင်ဆိုရင်ဒီရှိတ်ကိုပြန်နှိပ်ထားတာကိုပြန်ဖြောက်လိုက်ပေါ့နော်အဲ့ဒါဆိုရင်ဒီနေရာတန်းရောက်လိမ့်မယ်ဟုတ်ပြီနော်ဟုတ်ကဲ့ကဲဒါဆိုရင်ဒါကိုဆက်လက်မယ်ပုံသွားမယ်ဖောက်ဒီချင်းမယ်နော်ကိုရေးမဲ့ဖောက်ပေါ့နော်ကိုဘီဒီဇိုင်းရေးမဲ့ပေါ့ကိုရေးမဲ့ဖောက်ဒီဇိုင်းရွေးနော်နည်းနည်းကြီးကြီးကြီးသေးရင်သေးဒါတွေလောက်ပေါ့နော်ဟုတ်ကဲ့ကဲထားပါတော့အဲ့ဒါဆိုရင်ရေးမယ်ကနေထားလို့ရအောင်เนาะဟုတ်ပါဘူးစောင်းကျင်နေဆိုရင်ဒီဘွားမြားကွေးလေးကိုယူပြီးတော့
ว่ามีอะไรมากูมาส์กันเลยมีอะไรไปยังทาวิโดพี่วิโดนี่เลยสองสองเลยนี่เนาะทุกคนใช่ไหมที่บงการนี้เนี่ยสวยเลยเอาละเนาะนี่อามายีมาว่าซาแล้วยืมอยู่อ่ะครับแต่ดีซาก็นอกขั้นก็อู้ยองขึ้นเลยอ่ะแล้วคุณน่ะลงมาเสียเปล่าแก่เลยดีไส้เเละมาอะยองดีเข้าฉินเน่สูยินไส้ฟรีเเละဝင်อ่ะมั้ยอกูอ่ะดูอ่ะนอกขั้นอู้ยูเปล่ามาดิครับถ้าจองโนไส้ฟรีเเละဝင်อยู่แล้วมูฟีနှိပ်ไปละอ๋อนอกขั้นอู้ยองไม่ရှိတော့ครับだแม้บาရှိดีแหละครับนี่ตู้เเละบ่าวရှိนี่ဟုတ်ပြီဒါဆိုရင်ခုနကတော့လည်းပြောတယ်ဒီရှိတ်ကဲဒီဘေးနှခမ်းသားဒီကိုအယောင်ပြောင်းကျင်တာလားထူကျင်တာလားဖြောက်ကျင်တာလားအဲ့ဒါတွေလုံးမယ်ဆိုရင်လည်းရှိတ်အောက်လိုင်းတွေကတို့ကအခုကဖြောက်မှာလေအောက်ဖြောက်မှာဆိုတော့နိုးအောက်လိုင်းနိုးအောက်လိုင်းเนาะနိုးအောက်လိုင်းကိုဟော sorry ဒီကောင်းတော့နှိမ့်ပြီးပါเนาะโอเคแกดีตะคาเอาได้ไส้ปုံตะปုံซวยมั้ยเออก็สวายเนี่ยซวยไปละมั้ยสวายไอ้สวายนี่อยู่นี้ว่าดูนี้ซวยไล่มั้ยนี่ตู้เนี่ยเบ้บ่องนี่เนี่ยเป้ถูไล่มั้ยอะหยองนี้ว่าเปียงไล่ออกมั้ยโอเคถ้าสมมุติดีอตวินเนี่ยมาคุณน่ะบอกได้อะหยองเปียงขึ้นน่ะล่ะเผาะขึ้นน่ะล่ะปုံแท้ขึ้นน่ะล่ะสุยิงไส้ฟีဒါကြောင့်ငါတို့ကအခုကပုံထဲမှာလေဟုတ်ဘာလို့လဲရှိတ်ဖေးတယ်ကိုဝင်မယ်အမှပစ်ချာပစ်ချာတဲ့ကိုဝင်မယ်အဲဒါမျိုးပေါ်လာလေဟုတ်ဒါမျိုးပေါ်လာပြီဆိုရင် Chrome API browser ဒီအပေါ်မှာကောင်နှက်ရမယ်ဒီလိုပုံကပေါ်တယ်ဆိုတာကလည်းဆရာကဒီမှာ Wi-Fi ချိတ်ထားလို့ဒီလိုပုံကပေါ်နေတာတကယ်လို့ဒီနေရာမှာ Wi-Fi မချိတ်ထားဘူးဆိုရင်ဒီလိုပုံကမပေါ်ဘူးလုံးဝမပေါ်ဘဲနဲ့ဒီအာစာတန်းသူတိလေးတီအလေလေးမှာဟော off line လို့ဖြစ်နေလိမ့်မယ်အဲ့ဒီဟော off line ကိုနှိပ်ပေးရဟုတ်ပြီနော်အဲ့အဲ့ဒါသတိထားနော်ဟော off line ကိုနှိပ်ပေးရမယ်တကယ်လို့ wifi ဆိတ်လိုက်လို့ဒီလိုပုံစံပေါ်ရင်ဆိုရင်တို့ဒါကိုနှိပ်ရမှာပေါ့နော်အဲ့ဒါကိုနှိပ်မယ်နှိပ်ပြီးဝိုင်းငါတို့ထည့်ချင်တဲ့ပုံပေါ့သွားရှာမှာပေါ့အဲ့ဘယ်နေရာမှာအဲ့ဒီပုံရှိမလဲပေါ့နော်အဲထားပါတော့ဆရာတော်ရဲ့ဒီရဲကပုံကြီးနဲ့ထည့်ပြလာမယ်အာဒီပုံလေးထည့်မယ်ပေါ့ဒါပြအဲ့ဒါလေးနှိပ်လိုက်တယ်နင် insert ဒါဆိုပုံထည့်ဟုတ်ဟုတ်ပြီလားဟုတ်ပါပြီဒါဆိုရင်ဒီကြည့်လေးတော့ဆွဲလိုက်တယ်အဲ့ဒီလေးတော့လည်းမှာပုံထည့်မယ်ပစ္စယာဟုတ်အာမှာဝင်မယ်ဘူးပါရင်ကဲပုံတော့ထည့်မယ်ชาเนี่ยอ่ะพอดีบนนี้ยาล่ะถูกป่ะอ่ะแล้วดีบ้านมานอกแต่ตะปုံแท้แม้ส่วนเลย4รอบทับอยู่มั้ยทับซวยมั้ยดังแม้จารุอ่ะไอ้โหลทับซวยได้คํามาตูเนี่ยอยวยซาตู่ออกซวยอ่ะมาถ้าอย่างไม่ซวยတော့อูเนาะซวยတော့มั้ยบ่ลงเลยสุดแล้วตู่กูชะไหนล่ะมาตู่กูคีย์บอร์ดก็คอนโทรลพี่มั้ยดีโหนึ่งเออだဆိုရင်อยวยซาอะตุตุนี้ยาวบามาจีนาริฉัยนาริปุตาริเลิกเสียหมดแล้วอยวยซาอะตุตุขึ้นไปเลยครับคือว่าဆိုရင်เนี่ยหนีออกเนี่ยฉัยไล่บ่กว่าฉัยไว้ဆိုปองอะตุตุขึ้นนี่แหละだဆိုရင်ดีปองก็เปียงไล่บ่เดชาแกอีกอ่ะดีปองเปียงไล่เดลีกันจะอะล่ะโอเคเสียละตมาอะเนี่ยติงงานษาดิชุติงงานษาดิว่าคาได้ปุ๊ดิพอเลยครับ